ဖြူစင်ဝင်းမှာမဆက်ချောင်းနေပြီမွေးနေနဲ့ဒါမိခင်နဲ့လည်းပဲတရားထိုင်နေတယ်ဟိုတရားနာနေတယ်ဆိုတော့မိဘနဲ့သာသမီအတွက်စိတ်ထားစိတ်ထားပုံထားနေသေးနဗုဒ္ဓတရားတော်နေပြီတော့ဒီနေ့မွေးနေရှင်အတွက်ရော မွေးနေရှင်အတွက်ရောနောက်ပိုင်းမှာနာယူကြမယ်ပုဂ္ဂိုလ်တွေအဲတရားနာပိဒတ်တွေအတွက်ရောတကယ်လို့ဆာဖြစ်လာနေဆိုရင်လည်းပဲဆာဒီဆာကိုဖတ်မဲ့ပုဂ္ဂိုလ်တွေအတွက်ပေါ့ဒါမိဘနဲ့သာသမီဆိုပြီးတော့ဒါအဘိဓမ္မာအခါတော်နေ့ကိုဂုံဖြူတဲ့အနေနဲ့ပူဇော်တဲ့အနေနဲ့ဒီတရားလေးဟောပါတယ် အဘိဓမ္မာနေ့မှာအဘိဓမ္မာနေ့ဆိုတာကအဘိဓမ္မာဟောကြားတာပြီးသွားတဲ့နေ့ပေါ့သတင်းကျွတ်လာပြီနေ့အဲ့ဒီနေ့ကိုဘုမုန်တို့ပရမတ်ရှုထောင်းနေမကြည့်ဘဲနဲ့ပညာရှုထောင်းနေကြည့်မယ်ဆိုရင်မြတ်စွာဘုရားကခေါတင်တာနတ်ပြီမှာအဘိဓမ္မာတရားကိုကြွပြီးတော့ဟောတယ်ဆိုတဲ့အကြောင်းရင်း တစ်ချက်ထဲမှာတစ်ချက်ကမေရောမာယာကျေးဇူးတော်ရှင်မေခင်ကြီးမေရောဤဖြစ်တဲ့မေရောမာယာဒုတိယနတ်ပြည်မှာပြန်ပြီးတော့မွေးဖွားတယ်အဒုတိယနဲ့အနိစ္စဆုံးဖြစ်တဲ့ထောက်တင်တဲ့နတ်ပြည်မှာတရားတော်ဟောရင် တန်တုတ္တနတ်တာဖြစ်နေတဲ့မေရောမာယာလည်းပဲနာကြမယ်မိခင်ကိုဂျေဇုဆတ်တဲ့နေအဘိဓမ္မာတရားအိုက်မှာသွားဟောတယ်ဒါအလုံးသိကြတဲ့အတိုင်းအချက်တစ်ချက်နောက်တစ်ချက်ကတော့အဘိဓမ္မာတရားကသူကပုံပြင်တွေစာထုပ်တွေ social background တွေ personality တွေမပါဘူးမပါဘဲနဲ့ဟောတဲ့ခါကျတော့ဘုံမလို့လူတွေရဲ့ focus နေနဲ့ focus လို့နေစွမ်းအားနေနေဆိုရင်မလိုက်နိုင်ဘူးဘသူတော့ဘယ်မှာတော့ဘာဖြစ်တာတော့အဲ့ဒီဟာတွေမပါဘဲနဲ့အဲ့ဒီအကြောင်းတွေမပါဘဲနဲ့ဘုံမလို့ကတရားနာဆို abstract အရင်ဖြစ်လို့နေခါကျတော့မားမလဲနေ ပါမရှိတဲ့နတ်တွေကြတော့နားလည်နိုင်တယ်တောက်လျှောက်လဲထိုင်နေတယ်လူသားတွေတောက်လျှောက်မထိုင်နိုင်ဘူးဝါရင်၃လဖတ်လုံးတောက်လျှောက်ဟောသွားတာလေအဲဒီချုပ်လူတွေကတော့တွေးမှာပေါ်ဖြစ်နိုင်ဖမလား၃လလုံးဟောသွားဆိုတာဇတုမာရိနတ်ပြီကတရက်ကလူပြင်းရက်9နှစ်90နဲ့တူတယ်နှစ်90နဲ့ညီများတယ်ဆိုတော့ ထောင်းတင်တဲ့နှစ်ပြီမှာဟောတာဒီကနှစ်တရာကြာမှာဟောကတရက်ဆိုတော့မိနစ်ပိုင်းတော့ပဲကြာမှာပေါ့ဖုံမို့တို့ရဲ့လူအမြင်24နိုင်နဲ့တွက်မယ်ဆိုရင်မိနစ်ပိုင်းတော့ပဲရှိမှာပေါ့အဲ့ဒါကြောင့်တို့က focus ရတယ်ကလေးတွေနော်မိနစ်30လောက်ဆိုရင်ဆရာကပဲပြောနေတယ်ဆိုကလေးတွေကဟိုတယ် attention မပေးနိုင်တော့ attention span တို့ရဲ့အာယုန်ဆူးဆိုင်မှုကနည်းတယ်ခန္ဓာကိုယ်ထဲမှာဖြစ်လာတဲ့ဝေဒနာတွေနည်းနည်းလေးလောက်ကမှသူတို့ကသီးမခံနိုင်ဘူးကလေးငယ်လေးနည်းကြီးလာတဲ့ခါကျတော့နည်းနည်းလေးပိုပြီးသီးခံတယ်ဒီလိုအမျိုးပေါ့ဟိုနောက်တစ်ခုဘုံနဲ့နိစ္စတဲ့ဒရေးဆန်လေးတွေဆိုရင်
อุ้มมาคุยเลยดิสุนลูดาเรียตันเนี่ยส่วนคุยเลยเดียคนนั้นเนี่ยลูกเจอเลยแต่ดันยังกว่าน้องถ้าจังตันเนี่ยดื่มมาตันเนี่ยแบบตันเนี่ยเจอเนี่ยตาเรามาตัวว่าคุยเลยดิคลีมวีดาริบาริอะไรสิโอ้ชินจ้าเราก็ ชินจ้าเราอธิษฐานคุณเนี่ยเป็นแต่ดันสิเดชาวเยคุณเนี่ยเป็นแต่ดันสิเอ้าตัวเองแต่ดันอากงเป็นชิอามาโรไอเทนนันนลิปูจารุปโยรุชาวพันลาวที่นี่เดือดรุปโยรุทรุยเอโอบาลูจิสตียีราโอโอพับพูดอ่ะปนเฮ้ยเราโอพิโอชนะกันอัตเตอปายชาไลฟ์สเปนเนสัสซาปิโดลูดาริเอตมาดิ level of focus, focus level. Through the mind is sent, Guancha, they look your hands up, Napsima, horrid. Tame Aha, Tatine, Pom, George and Aham, George and Aharo, making with Jesus Saturn in Nelu. Jesus Saturn in Eddie, a Jong Yao, a Diga Tabido, Upura. England, I am a Shida Terawara, English Buddha Pata, Seroria. The range of life is called Parents' Day. The road is called the road. I am a Shida. English Buddha Pata, Lady O, Miba Jesu Tita, Tim Bida. Tine Pomoa. มีบ่ายเจสุเปียวเมสานลีมีบ่ายเจสุเทียโหดฮาร์เดสเฮโรอิดีย้ายสิเดยีดาร์เรสไซเซียร์ย้ายสิโดคุ้มเลยไอ้จันซาริเป็นมีบิโดอ่ะติญญ์ยูเอเดสุรพมุเอไรดมโหโรพมุโหชินฮาร์โรพารุสุมีบ่านเนตตาดมีจาร์มาสิเดอิโมชันมาเป Mibai emotion a pobido mature pite, pobido yinjete sura, dagado the bawa bo. Piat danged a net, piat danged a dwejo. Adat here, miara kancharo. Go yet tha the meeting. Mibaye emotion ga, mibaye, secansamu a pobido yinjete. Balati yinjet don sura, a yinjet so. Making a yinja so making a sedaka Karuna a yam yalu Karuna a Karuna eminem yalu Karuna amna angal of Yasa Piaka Mata yata niyam pota mayuda eka pota manureki So we don't yet have the tema Namuna nene tari Namuna nene the chapo guru timbede Mieta doka, ye handy, Ubermas on Timbeta, a ye handy ulebe, Kuroro. Making ye say tag with Tidla, making a say tag, I am Jujiba. Making a bello and Nina can't, eh? Making a jet also, two lebe, and Nina McCann and a book over, and Nina Timacan and a main lebe. Nia Rima go, pitching now, be, poor bit of Uzabede. ปกติเอาไปตามันรู้ได้เอาไปเอ๊ะทำไมเนาะกูวันซ่ายาบีสุกเรียเสกับยาวนานยินดูเลยยาบีสวยปูบีรับยาวนานตู้เย่บอกว่าตู้ตัวลาเลวชาราตู้ซาราเต้าตา To buy some shara, to buy some tonda. To buy some wood. Alo, the carre. Pave lo lo. Do yin do ego to a tet trapidoma. To loda. Erajong self center. Poco an ebido. Go go boho beauty, boho an ebido. Go ye yin do ego boho beauty. No child center. Satan, pietuan. That yin jemu to mu,
အဲ့ဒါကြောင့်တောကဖြစ်တဲ့နေရာမှာတချမ်းပုဂ္ဂိုလ်တွေတောကဖြစ်တာရဲ့အရာတော့သူတို့အကုန်လုံးဟိုအောက်ဘက်ကိုသွားမဲ့စိတ်တွေကြီးပဲအခုသူစိတ်တွေကြီးပဲဒါပေမဲ့မိခင်ကဖြစ်တဲ့မိခင်ဖြစ်တဲ့တောကကိုကြတော့အဲ့ဒါကြောင်းကြစိတ်လို့ခေါ်တယ်အဲ့ဒီဟာဝီနီတရားတော်ထဲမှာဘုံမတွေ့ရတဲ့ဟာလေးတခု ဒေါတာဆိုတဲ့စကားလုံးမတုံးဘူးသောကဆိုတဲ့စကားလုံးမတုံးဘူးအုတ်တုတ်ကဆိုတဲ့စကားလုံးတုံးတယ်ကြောင်းကြမှုအင်္ဂလိပ်လိုဆိုရင်လည်းဝော်ရီလို့မတုံးဘူးသူကကွန်ဆန်ဆိုပြီးတော့တုံးတယ်အော်ဒီဟာကဒီကွန်ဆန်ဆိုတဲ့ဟာကမိဘတွေမှာအထူးသဖြင့်မိခင်တွေမှာရှိတတ်တဲ့စိတ်ဓာတ်ပါလားတို့မှာရှိတဲ့အီမိုရှင်ပါလားဆိုဖို့မအဲ့ဒါတွေသွားပြီးတော့တတိပြုမိ အဲ့ဒီလိုမိခင်နိုင်မိခင်နိုင်ကအဲ့ဒီလိုစိတ်ထားထားဖို့အတွက်အလားအလာရှိတယ်ပေါ့မိခင်နိုင်ကအဲ့ဒီလိုဖြစ်တယ်လို့မဆိုလိုပါဘူးဒါပေမဲ့မိခင်တွေကမိဘတွေကသူတို့သားသမီးမရခင်နဲ့သားသမီးရပြီးတော့နောက်ပိုင်းမှာသူတို့စိတ်ဓာတ်တွေအများကြီးကွာသွားတယ် မြတ်တာတရားတွေပို့ပြီးတော့များလာတယ်ကိုယ်အတွက်တွေးတာတွေးတတ်တဲ့ပုဂ္ဂိုလ်ကနေအများအတွက်တွေးတဲ့ပုဂ္ဂိုလ်ဖြစ်လာတယ်အနည်းဆုံးကိုယ့်ရဲ့ရင်သွေးတွေအတွက်တွေးတတ်တဲ့ပုဂ္ဂိုလ်ဖြစ်လာတယ်စာပေးဆန်းဆန်းပြောမယ်ဆိုရင်တော့ကိုယ်အကုသိုလ်ဆက်နေပြီးတော့ကုသိုလ်ဆက်ဘက်ကိုဦးတည်သွားတယ်လို့ပြောချင်တယ်ဒါပေမဲ့ အဲ့လောက်အထိစိတ်ထားမြင့်မြတ်တဲ့မိဘတွေလည်းပဲဘုသူစဉ်ဖြစ်နေသေးတယ်ဆိုရင်ဘုံတို့တရားတွေပါထိုင်ပြီးတော့တမာတိနဲ့ကိုယ့်ရဲ့နှိုက်ထွေအီမိုရှင်ကိုဟိုဟာပယ်ထားတာလားဟိုတည်ငါဖြစ်ဖြစ်ခေတ္တကဏ္ဍပဲပယ်ထားတာလားဒါမှမဟုတ် တရားတွေတော်တော်များများလေ့ကျင့်ထားပြီးတော့အနည်းဆုံးဆုလသောရပံဆုလသောရပံကအရိယာတော့မဖြစ်သေးဘူးเนาะဒါပေမဲ့အဲ့သောရပံအရိယာသောရပံနဲ့အည်သွေးတွေကတော်တော်လေးတုလို့နီးစပ်လို့နှပ်ပြီးတော့ဟိုအပယ်ကိုသူလည်းပဲမလားလို့မလားနိုင်လို့ဒီနောက်လာမယ့်အီမီဒီဘဝမှာအပယ်မလားနဲ့ဆုလသောရပံခေါ်ကြ အဲ့လောက်အထိအဆင့်အထိအီမိုရှင်းကိုကိုယ့်ကိုလေ့ကျင့်ထားတဲ့ပုဂ္ဂိုလ်အနေနဲ့ဆိုရင်တော့တမျိုးပေါ့အဲ့လောက်အထိလေ့မလေ့ကျင့်ထားသေးဘူးဆိုရင်တော့အဲ့မိခင်ရဲ့အဲ့မိဘတည်းနှလုံးသားထဲမှာလည်းပဲတစ်ခါတစ်ခါကြောက်စိတ်တွေဖြစ်တတ်သေးတယ်ငါဘဟုတ်ပြုတဲ့အတွေးတွေဝင်တတ်သေးတယ် ဝင်တတ်တယ်အဲ့ဒါကြောင့်မို့လို့မိဘနဲ့သားသမီးစကားများတဲ့နေရာမှာမိဘဘက်ကကြောက်စိတ်တွေများလို့ဆိုရင်စိတ်တွေများလို့လို့ဟိုကြောက်စိတ်များတဲ့လက်ဖြစ်နိုင်တယ်ကြောက်စိတ်များတယ်ဆိုတာကကိုယ့်ရဲ့သားသမီးကကိုပုံသွင်းတဲ့ပုံစံမျိုးထွက်မလာဘူးဆိုရင် အဲ့မှာကြောက်စိတ်ဖြစ်တာပဲကလေးကမှားတာမဟုတ်ဘူးနော်ကလေးကမှားတာမဟုတ်ဒါပေမဲ့မိဘမှာကလေးနဲ့စကားများတယ်ဘာလို့စကားများဆိုတော့သူဖြစ်စေခြင်းတဲ့ပုံစံမဖြစ်တော့ကလေးလုတ်တဲ့ဟာကမှားတာမဟုတ်ဘူးဥပမာတိုက်ကတူဘာဘာသားရဲ့ရွေးမယ်ဆိုတယ် မြတ်မှန်ပြီမှာဘုံလို့မြန်ပြီမှာဆရာဝန်နဲ့အရန်ဖြစ်စေခြင်းကြတယ်ဂုံရှိတာဟုတ်လူအတိုင်းနဲ့မှဂုံရှိတာအကလေးကဆရာဝန်ဖြစ်ခြင်းဘူးသူဝါနာပါတဲ့ဟာသူလှုပ်ခြင်းနဲ့အမမိဘနဲ့စကားများ
ဒီချိုးကြတော့ဒီချိုးအသားမြေတော့လက်လျှော့ပြီးတော့တခါဆရာဝန်လိုင်းလုတ်လိုက်ပေးလိုက်တယ်ညံလက်ကောင်းတော့ဒါမဲ့ဆရာဝန်စိတ်မပါလို့ပြီးရင်သူကဆေးတို့အဲ့လက်မကိုင်းတော့ဟိုကျမိုင်လောကထဲအဲ့နဲ့လေသူကမပတ်သက်ချင်တော့တခြားလုတ်တယ်ပဲလုတ်ဒါမဲ့ဒေါက်တာဆိုတဲ့ဘွဲ့လေးရှိမှာကိုယ်နာမည်ရှိမှာတတ်ထားတဲ့ခါကျတော့မိပါတော့ဟောဖြစ်တာပေါ့ဟောကျင်းတတ်တာပေါ့ ဒီကျင်းနာတဲ့ဟာကိုပြန်ပြီးတော့တွေးကြည့်မယ်ဆိုရင်အရှိတိုင်းနောက်တိုင်းတွေနဲ့တွေးကြည့်အနောက်တိုင်းသူတိုင်းသားတွေနဲ့ဆိုတော့ဩကလေးအစိတ်မဝင်စားပဲနဲ့ကလေးကိုသွားပြီးတော့လှုပ်ခိုင်းနေဆိုရင်ဒါမိဘကကိုကျိုးဆန်ရအတ္တဆန်မရောက်ဘူးလားသူတို့တော့ဒီလိုမေးဘာဖြစ်လို့တော့ဆိုတော့ဟို individualism ဒုက္ခရေတခါရဝါဒဒုက္ခရေလွတ်လပ်မှုကိုသူတို့ကဥစားပေးတာဟိုဥစားပေးတာတခါတချို့နေရာမှာလွန်လွန်းလို့အတ္တတွေပါဖြစ်သွားတယ်ဘယ်သူနဲ့မှဟိုမဆွေးနွေးချင်တော့ဘူးငါလေးငါထုတ်ဘကိုးရောက်ရအောင်အဲ့လိုတွေဖြစ်ကုန်အဲ့တော့အခုဘုံပြောချင်တာက မချူအီမိုရှင်ဒီရင့်ကျက်တဲ့အီမိုရှင်ရှိတဲ့မိဘတော့မှာအဲ့ဒီလိုကြောက်စိတ်တွေဖြစ်တတ်သေးတယ်စိတ်ထဲမှာမလုံမချုံဖြစ်တဲ့စိတ်တွေဖြစ်တတ်တယ်တခြားမိဘတွေရဲ့သားသမီးတွေဒီလိုဖြစ်တဲ့စံငါတို့မိဘသားငါတို့မိဘငါတို့သားသမီးတွေဒီလိုဖြစ်မှာမဟုတ်ရင်ငါတို့ဒီများထင်သေးမယ်ဆိုတဲ့စိတ်ထဲမှာမလုံမချုံဖြစ်တဲ့စိတ်တွေတင်ငယ်တဲ့စိတ်တွေအဲ့စိတ်တွေဖြစ်နိုင်သေးတယ် ပုထုရှင်ကိုပုထုရှင်အဲ့စိတ်တွေကိုပယ်မှမပယ်ရသေးတော့အဲ့လိုဖြစ်တော့မိဘဒီပို့ပြီးတော့ရင့်ကျက်တဲ့မိဘတော့မှအဲ့လိုဖြစ်တယ်ဆိုရင်တော့တာသမီကတော့စိုးပွားရမရှိတော့ဘူးကြောင်းသွားရဆိုရင်ကြောင်းမှာဒီလိုပဲတင်ငယ်တဲ့စိတ်တွေဖြစ်တာပဲ သူများနဲ့စာပို့တော်တဲ့လူတော်မှလေသူ့ဟာသူဟိုပြုံးနေတယ်လို့သူ့ဟာသူကိုယ့်ဟာဒီ self confidence ယုံကြည်မှုရှိနေတယ်လို့အပြင်ကနေထင်ရတယ်ဒါပေမဲ့တခြားလူတွေနဲ့တော်လာတာနဲ့သူ့ရဲ့စိတ်ထဲမှာ tension ဖြစ်လာပြီတင်းမာမှုဖြစ်လာပြီသူ့နေရာဘယ်သူများလာပြီးတော့လူယူမှာတော့သူ့ထက် တော်ရဘသူများတော်သွားမှာတော့သူရဲ့ဘသူကအတန်ရှင်ပို့ပြီးတော့ရမှာတော့ဆိုပြီးတော့စိတ်မျိုးတွေဖြစ်တတ်တယ်အဲ့ဒီလိုဖြစ်တဲ့အခါမှာเนาะအခုကြတော့ဘုံဘုံကပရမတ်သဘောနဲ့ပြောတော့မယ်ပရမတ်သဘောနဲ့ပြောတော့မယ်ဆိုတော့မိဘနဲ့တာသမီဆိုတဲ့နေရာမှာကိုကမွေးထားတဲ့ သားသမီးဒီလိုပညာသဘောနဲ့ပြောမဲ့စာနှလုံးသားထဲမှာအမြဲတမ်းရှိနေတဲ့ကိုယ့်ရဲ့ရင်သွေးလေးတယောက်အင်္ဂလိပ်လိုပြောတာတော့ inner child လို့ခေါ်တယ်ရင်သွေးထဲကကလေးလေးပေါ့ psychology နဲ့ပြောရင်တော့ subconscious mind လို့ခေါ်တယ်မသိစိတ်လို့ခေါ်ဘုံဘုံလည်းပဲအဲ့ဒီမသိစိတ် ကကိုယ်ထဲမှာရှင်းခါဆိုကိုယ်မှာရင်သွေးတယောက်ကအမြဲတမ်းရှိနေရင်သွေးတွေကအမြဲတမ်းရှိနေမိဘဖြစ်တဲ့ပုံကိုယ်တွေလည်းပဲเนาะတကယ်လက်တွေ့သားသမီးတွေမွေးထားတာတဲ့မွေးထားတဲ့မိဘတွေလည်းပဲသူတို့ရဲ့စိတ်ထဲမှာအမြဲတမ်းရှိနေတဲ့ရင်သွေးလေးတယောက်ရှိတဲ့ inner child ဆိုတာလေ inner child ကအတွင်း child ကလေးအထက်ကလေးရင်တွင်းကလေးအဲ့ရင်တွင်းကလေးကသူကcomfort လိုတယ်နေသိမ့်မှုကိုလိုတယ်နေသိမ့်မှုကိုလိုတယ်သူကြောက်စိတ်ကြောက်စိတ်ဖြစ်နေစဉ်ဖုံးလွယ်ကြောက်စိတ်အဲ့မှာဖြစ်တာနော်အဲ့ဒီ subconscious mind မှာဖြစ်တာမသိစိတ်မှာဖြစ်တာ ကိုယ်နဲ့အယူဆခြင်းမတူးတဲ့လူတယောက်ကိုမြင်လိုက်တာနဲ့ကိုယ့်ရဲ့စိတ်ထဲမှာအမြင်ကတ်တဲ့စိတ်
ဖြစ်လာဆိုအဲ့အမြင်ကတည်းကအမှန်ကြောက်စိတ်ဖြစ်တာမကြိုက်တဲ့စိတ်ဖြစ်ရင်အဲ့မကြိုက်စိတ်ကသူကကြောက်စိတ်ကြောင့်ဖြစ်တာ you feel threatened ကိုယ့်ရဲ့အယူအဆအချင်းချောက်ခံရတယ်လို့စိတ်ထဲမှာထင်တတ်တယ်ဒါလည်းကြောက်စိတ်ပဲဒီဟာတွေအားလုံးကိုဘယ်သူကခံစားရုံဆိုတော့ inner child ဆိုတဲ့အတွင်းမှာရှိတဲ့ကလေးလေးကခံစားရတယ်။ဒါကြောင့်အဲ့ဒီခံစားချက်လေးအဲ့ဒီ emotion လေးကို inner child လို့ခေါ်ရအောင်။ယနေ့မှာရှိတဲ့ကလေးလေးခေါ်ရအောင်။ဆိုရင်လည်းဆိုရင်လည်းအဲ့ဒီသူကဆိုရင်ကကြောက်တယ်ဆိုရင်သူကကြောက်တာ။တိတ်ငယ်တယ်ဆိုရင်သူကတိတ်ငယ်တာ။ ตาเจตุติงเรคามาบะโลโลมาโรมาตายะทานิยันพุทธะมายุตะเอกบุทธะมะเรกะอเมผิดะปุคควะโกยยินทวยอะตั่วสุยิงอะนิณะขันเดโบบิรยินเจตะอิโมชั่นชีเยโลโบมุโซบายเปาะเกอะไอ้อเมยะบารงเปมารงบะตุรงไอ้อเมกะรอมายด์ฟูลเนสโลคอลเดตริติยาชีเด compassion, mindfulness-based compassion. ကရုဏာဒီသတိပဋ္ဌာန်အခြေခံတဲ့ကရုဏာတရားပါပဲ။ဒါကြောင့်ကိုယ်ရဲ့နှလုံးသားထဲမှာမိခင်လည်းရှိရမယ်။ယဉ်သွေးလည်းရှိရမယ်။ဒီယဉ်သွေးနဲ့မိခင်ဆက်ဆံရေးကောင်းနေရမယ်။ဆက်ဆံကောင်းနေရမယ်။ကလေးငယ်နေတဲ့ချိုင်းလို့ပြောတာနော်။ကလေးငယ်လေး။ကလေးငယ်အင်းငယ်နေတဲ့အချိန်မှာအမေကအဲ့ကလေးနဲ့ ยังไม่ผิดปูไอ้กลีเลสิทธิ์โซเรนะบาจังสิทธิ์โซราတော့အမေကအကြောင်းလိုက်ရှာပြီးတော့ဖြည့်ရှင်းပေးတယ်ကလေးကလည်းပဲစိတ်ဆိုးပြေသွားတယ်ကြောက်တယ်ဆိုရင်ဘာကြောင့်ကြောက်တော့အဲ့ဒီကလေးလေးကိုအမေကနှစ်သိမ့်ပေးတယ်အားပေးတယ်ပရိုတက်လုပ်ပေးတယ် นะซ่าชอบไปนุ่ยเทมุไปแล้วนั่นแหละเกลียจอกเสรีเปลี่ยนไปแล้วอินอาริชิล่ะဒီတိုင်းမှာပဲကိုယ့်ရဲ့ emotional life လို့ခေါ်တာပေါ့ emotional life စိတ်ခံစားမှုဘဝထဲမှာလည်းပဲဒီမိခင်ကဒီအတွင်းကယဉ်သွေးကိုမျက်ခြေမပြတ်မေတ္တာပေးနိုင်ဖို့လိုအပ်တယ် เดี๋ยวตอนปีไหนพูดรู้อะไรผิวสีก็อแตกเหงเตยได้สุบิเมกูก็มวยละกระเดะกูเนี่ยดิเสิทธิ์ผิดสินแท้มามิขินแลปาบิดาที่ยินด้วยเงินเลยแลปาบิดาไปอะคูเบน้ามาท้ายนี่แหละมิขินกูพ่อมัวเปล่าดาไม่หุบปูเนาะเสิทธิ์แท้มาอลุโลရှိတယ် เมตตาเตียไอ้เราพ่อหมอมิขินโหลตื่นซาပြီးတော့ပြောတာအားငယ်တက်တဲ့စိတ်အဲ့စိတ်ကိုဒါလေးတမိလေးလို့တင်စားပြီးတော့ပြောတာတင်စားပြီးတော့ပြောတာအဲ့ဒီစိတ်လေးမွေးရမယ်အဲ့မိခင်ရဲ့စိတ်မိခင်က သူရဲ့ကလေးတင်ငယ်တဲ့စိတ်ဖြစ်နေတာကိုသူကခယူးမဆိုင်ဘူးဒီတိုင်းပြစ်ထားတယ်ဆိုရင်အဲ့တင်ငယ်တဲ့စိတ်နောက်ပိုင်းကျတော့အာကောင်းလာပြီးတော့ထိမနိုင်သိမရဖြစ်သွားမယ် psychologyနဲ့ပြောရင်တော့ trauma ဖြစ်သွားတာပေါ့ trauma ဖြစ်သွားတယ်ဒါကြောင့်ဘုံဘုံတို့နိုင်ငံမှာဒီလိုအခြေအနေတွေတိုင်းပြည်အခြေအနေတွေရောစီးပွားရေးအခြေအနေတွေဒီလိုအထက်ကြတဲ့ များတဲ့အချင်းဆိုရင်ဒီလို트라우마တွေဖြစ်တတ်တယ်လူတိုင်းလူတိုင်းဖြစ်တတ်တယ်ကိုယ့်ရဲ့နှလုံးသားထဲမှာရှိတဲ့ inner child နော်သူကတိတ်ငဲ့တတ်တယ်ကြောက်စရီဝင်တတ်တယ်တခြားလူတွေအပြင်လူတွေကိုကြည့်ပြီးတော့စိတ်ထဲမှာမယုံကြည်မှုဖြစ်တာတွေအဲ့ဒါမျိုးဖြစ်တယ်မယုံကြည်မှုဖြစ်တာအဲ့ကလေးလေးကြည့်လေကလေးလေးကတစိမ့်မြင်တဲ့အခါမယုံကြည်တဲ့စိတ်ဖြစ်ရင်သူဘာဖြစ်သွားတော့သူကြောက်စိတ်ဖြစ်ပြီးတော့အမေကိုချက်ချင်းဆွဲဖက်တာပဲ အဲ့လိုဖြစ်တဲ့အခါမှာအမေကအဲ့ကလေးလေးကိုနှစ်သိမ့်ပေးရတယ် comfort ပေးရတယ်
ပါနဲ့ပေးတာတော့ကရုဏာနဲ့ပေးရတာ။အော်။ငါရဲ့ဒါလေးငါရဲ့သမီးလေးကြောက်စိဖြစ်နေတယ်ဆိုပြီးတော့ကလေးလေးကိုပွေပိုက်လိုက်တယ်။ Embrace လုပ်တယ်။အဲ။အဲ့လိုနှစ်သိမ့်ပေးတာသူကရှင်းပြတာမဟုတ်နှစ်သိမ့်ပေးတာ။ရှင်းပြရင်ဒီဒီ You recognize fear. You recognize that there is fear. Era lego, itima piu laida. Aima chamsi o kanzani araka, a twinga, gali. Atima piu beida seka, making sick. Making sick. Taleo matano. A pinga a me ne. Ubama baby or pure bim, a kubon pure raka, yinduin haga a me. Now yinduin haga yindui tazami. Tao pure nida. Balao be ya tu gigi, balao be a baisan shishi. Baisan shishi. Stress him yala rekama. ကျောက်ဆက်တွေဖြစ်တယ်ကိုကအခြေဆုံးဖြစ်ပြီးတော့အောက်ကလူကကိုပြောရတဲ့အတိုင်းမလုပ်ဘူးဆိုရင်စဲတယ်မှာဘာဖြစ်တော့ကျောက်ဆက်ဖြစ်တာပေါ့ငါကိုမလေးစားငါပြောရတဲ့အတိုင်းမလုပ်ဘူးဆိုပြီးတော့ဟိုနဲစူပူချိန်မောင်းအဲအဲကိစ္စတွေအဲ့ဒါဘာကြောင့်ဖြစ်တာတော့ကျောက်ဆက်ကြောင့်ဖြစ်တာအဲ့ဒီချိန်မှာအဲ့ဒီလူကြီးကလည်းပဲသူ့ရဲ့စဲတယ်မှာဘာဖြစ်တာတော့သူ့ရဲ့စဲတယ်မှာသ
Tu nolong tang re man si de, tu ye kli ya ngu ni de. Ngu ni rao tu a mikhen di u ni ne, ni te ya ma no. Oho ta be se bi do kli go, pui pa ya me, na thang pi ya me. Pau no di a thai ne ka ma ko ye do ta o pian bi do, ati ma ji de po pian bi do mat de, pian bi do shu de, ko ye do ga, ko ye su ye mu, ko anxiety de, ko stress de, ko pian bi do ji de su ra ta. Making a sinner piamido genida. Making a sinner piamido genida. Get a lot of joy in making a inner child net, sassan yido. Now let love be. Now, Sapaile de Kuka, it won't be that babu de do mana than power ye ampari man. At the same yoga, the childhood de go lepe. Extend up, mea with people. Ko a Nina Jan Lude, Yakwada Lude, Facebook or my Twitter Lude. Go on a you sergeant to the Lude, a you sergeant to the Lude. I Lude Arlong or Thapa Bude to a Lude Arlong. Making a saintly Naji paper. Making a saint Naji paper. ไอ้ที่เราจีได้ขันจะมากูเย่ในลงนั้นมันชีได้อินโนชาร์สุรันในลงนั้นมันชีได้กลิ่นเลียตัวนุ่ยทวีมุชิมันลงโจมุชิมันสกิลฟีลิ่งเลียมาปุ๊บสกิลฟีลิ่งชิมันกูเย่ในลงนั้นมันชีได้อินโนชาร์ไอ้ที่กลิ่นลงโจเนี่ยขันจะมากูเย่ไอ้เนี่ยจะมันจีได้ขันมาเลยไป โกโกเยเสกะลงชมมุชิเดโกได้ปูบิโรเจจิเดกามาวเนลูโอจีบิโรละโกเยเสเทมาลงชมมุเวชิเดโกได้ปูบิโรจีเดเองงูเนเรลูเรปายซายลูโรจีเดขันจะละเสเทมาลงชมมุชิเดโซเยโกอันเนียไทมายินเจตเทเมคิมเยตตาเนจีนิดาลูไรลูไรโกมิมิเยตอูดีโดจินตุยอลาอัลเมสินิจีนิ ပြည်စင်တို့ကမေးလိုက်မယ်ဟာရှင်ပြန်တပြည့်တော့လူတိုင်းကိုအဲ့လိုပဲကြည့်နိုင်မှာတော့မြတ်စွာဘုရားကမာနတန်စိတ်နဲ့တော့ကြည့်ပါဘယ်ဆက်အပူမရှင်ပတ်စံသွားမပေးနဲ့စားစရာအပူရှင်စားစရာအပူသွားမပေးနဲ့ကိုယ့်ကိုစောင့်ရှောက်ဣတိုင်းမဲ့စိတ်နဲ့ကတော့အကုန်ကြမရှိဘူးနော်
အကုန်းကြမရှိဘူးနေမကောင်မေတ္တာနဲ့တခြားလူတွေကိုယ်နဲ့အမြင်တူတဲ့လူအမြင်မတူတဲ့လူကိုကဒီလိုမေတ္တာနဲ့မိခင်မေတ္တာမိခင်မြတ်လုံးနဲ့တူဦးရရင်သွေးရှိတဲ့မိခင်မြတ်လုံးနဲ့ချိနေနေဆိုရင်ကိုယ်မှအမြတ်တည်းကြီးပဲတဲ့ဘာအမြတ်ပြောတာတော့ဘသူ့ဘယ်ကြည့်ကြည့်ကိုယ့်ရဲ့စိတ်ထဲမှာဆင်းမှုမဖြစ်ဘူးဆင်းမှုဖြစ်ရင်တော့ကိုယ်မှရှုံးတာပေါ့ ကိုယ်နဲ့အစင်မပြေတဲ့လူကိုကြည့်ပြီးတော့ကိုယ်စိတ်ညစ်တယ်ဆိုရင်ကိုရှာထားသမျှပိုက်ဆံအဲ့အချိန်မှာတန်ဖိုးသိမ့်မရှိဘူးနော်ခါပေါ်မှာဝတ်ထားတယ်ဈေးကြီးကြီးအဝတ်ဆံအဲ့အချိန်မှာကိုသတိမရအောင်နော်တန်ဖိုးတွေကြောက်သွားတယ်လက်မှာနားပြီးတော့လက်မှာဝတ်ထားတဲ့ရွှေတွေဆွဲထားတဲ့လက်မှာဆွဲထားတဲ့ယတနာတွေ အဲ့ရင်နာတွေကိုဆွဲထားတာတော့ကိုမေ့နေတယ်ဘာဖြစ်လို့ဆိုတော့ကိုယ့်ရဲ့စိတ်က obsess ဖြစ်နေတာဟိုဘသူ obsess ဖြစ်တာတော့ဆိုကိုမကြိုက်တဲ့လူကိုမကျင်တဲ့လူအဲ့လူပေါ်မှာပဲကိုကကိုယ့်စိတ်ကသွားပြီးတော့ focus လုပ်နေတာသွားပြီးတော့ focus လုပ်နေတာတရားထိုင်တဲ့အခါမှာတော့ဘာပြောဆိုစိတ်က ไอ้ดอทาน่ะไปทวาไปแล้วป้องนี่แหละลูกขอดอทาอายุเนี่ยไปทวาไปแล้วป้องนี่แหละลูกขอถ้าတော့เตียถ่ายในคําอะต้องอยู่ในสกะโลนี่ป่ะเอ้อเจ้าพ่อมงโลเนี่ยနိုင်ငံมามีขินเยสိတ်เนี่ยอแค่แค่ฤดูยินตวยมีมียินตวยแค่แค่ฤดูฉิเนี่ยในปกโกที่ปกโกฤดูอัปปาเลย ဖုံးဖုံးတို့လိုဖုံးရင်းတွေလည်းပဲဒီမိခင်ရဲ့စိတ်ရှိဖို့လိုအပ်ပါတယ်။ဘဝမှာညာဖို့လိုအပ်ပါတယ်။ဖခင်တွေလည်းပဲဒီမိခင်ရဲ့စိတ်တည်းရှိဖို့လိုအပ်ပါတယ်။ခေါင်းဆောင်လုပ်တဲ့ပုဂ္ဂိုလ်တွေကုမ္ပဏီခေါင်းဆောင်လားရက်ွက်တဲ့ခေါင်းဆောင်လားရရွာတဲ့ခေါင်းဆောင်လားလူမှုရေးခေါင်းဆောင်လားဘာသာရေးခေါင်းဆောင်လား ပညာရေးခေါင်းဆောင်ဆရာဆရာမအကုန်လုံးဒီစိတ်ထက်လိုအပ်တယ်နော်ဒီမိခင်စိတ်ထက်လိုအပ်တယ်ဗုဒ္ဓမြတ်စွာဘုရားကဒီစိတ်ထက်နဲ့တောင့်တင်းတာနှက်ပြီမှာအဘိဓမ္မာတရားကြွားပြီးတော့ဟောပေးတယ်ဟောတဲ့ခါမှာအဘိဓမ္မာဆိုတာကမိုင်း and matter လို့ခေါ်တာပေါ့အင်္ဂလိပ်လိုရုပ်လောကနဲ့လောကကိုအသေးစိတ် analyze လုပ်ထားတာ sensitive ဝိပန်တာအဲ့ဒါကိုအဘိဓမ္မာလို့ခေါ်တယ်အတုမိခင်ဝတိစေခြင်းတလို့တခြားပုဂ္ဂိုလ်တွေလည်းပဲသိစေခြင်းကြည့်ဗုဒ္ဓမြတ်စွာဘုရားရဲ့ယဉ်တွင်းမှာရှိတဲ့မိခင်စိတ်လေးအဲ့မိခင်စိတ်ဗုဒ္ဓမြတ်စွာဘုရားမှာရှိတဲ့မိခင်မေတ္တာမိခင်ကရုဏာအထွတ်ထိပ်ပေါ့အဲ့ဒီအထွတ်ထိပ်ကိုဒေဝတာကိုလည်းပေးတယ် သူနဲ့အယူမတူတဲ့ဘာသာခြားပုဂ္ဂိုလ်တွေလည်းပေးတယ်သူ့သားအရင်ရာဟုလာကိုလည်းပေးတယ်အကုန်ပေးတယ်ဒုက္ခရောက်နေတဲ့ကိတာဂေါသမီလိုပုဂ္ဂိုလ်တွေလည်းပေးတယ်ပဒါစာရီတို့လိုပုဂ္ဂိုလ်လည်းပေးတယ်သူရဲ့ဟိုအမနမရဲ့ရောတဲ့အကြောင်းတခါတွေဖြစ်တဲ့မဟာဓမ္မိကဥပါဒကာတို့ အနာတပိန်တထေကြီးတို့ဝိသကစေတို့လည်းပေးတယ်ဝိနိတတို့သူများရဲ့အစေခံပုဂ္ဂိုလ်ဇာနိုင်ပုဂ္ဂိုလ်အဲ့ပုဂ္ဂိုလ်တွေကိုလည်းပေးတယ်ဧဝံပိတ္တပပုတေတုအဲ့ဒီလိုစိတ်ထားမျိုးရှိဖို့လိုအပ်တယ်အဲ့စိတ်ထားမျိုးရှိတဲ့ဆိုရင်တော့ discrimination မရှိတော့ဘူးလေခွဲခြားဆက်ဆံမှုမရှိတော့ဘူးအေးအဲ့ဒါကြောင့်ဒီနေ့ နော်မိခင်များအားလုံးကိုအထူးမိခင်များအားလုံးအဲအဲ့ထဲမှာမိဘများအားလုံးပဲဆိုပါတော့အားလုံးကိုကွန်ပျူတာအနေနဲ့ပရမတ်သဘောနဲ့ပြောရင်မိခင်ရဲ့စိတ်ဒါမှမိဘရဲ့စိတ်ဆိုတာကတတိတရားအခြေခံတဲ့ပြမစုတရားကိုပြောတာပါပြမစုစိတ်ကိုပြောတာပါတတိတရားအခြေခံတဲ့မေတ္တာစိတ်ကို
Making say lo kore, three dia chicken, a karuna seiko, making say lo kore, three dia chicken, a murida seiko, karuna seiko, making say lo kore. Doka yang ne de lude alo. Pachang but doka yang yang. Tubjine do doka yara pipi, tumyachang do doka yara pipi. Eddie doka yara lude alo garo. Do ye inner child, do ye. ตุอุริโตยินตุยตะบาวะอาภิมิกินเดสิมาตาตุยะเดสิทธามิไอ้สิทธามิโกตะโลกะลงโกเผ่นเฉ่นနိုင်တယ်ပုဂ္ဂိုလ်ဖြစ်ပါစေနာဒီတရားလေးကိုဖြူစင်မဖြစ်စင်ဝင်းမောင်ရဲ့မွေးနေ့လက်ဆောင်နေနဲ့ပုံပေးပါတယ်နှလုံးသားထဲမှာမိခင်ရဲ့မေတ္တာအမြဲတမ်းပွားများနိုင်ပါစေ ตะโลกะลงกูแลเปนะที่มิมิเยณะลงตาแท้มาဖြစ်ပေါ်တဲ့ emotion อ่ะซ่าပြီးတော့ตะโลกะลงกูแลเปมิมิเยတူဦးဒီတော့ကျင်သွေးလို့ជីရှုဆက်ဆံဆောင်ရှောက်နိုင်ပါစေတရားနေစာပြီးတော့နိဗ္ဗာန်ရောက်ရသည့်ဘဝတိုင်အောင်ပေးရန်ခင်ကွာကြမ်းမှချမ်းသာစွာဖြင့်ကိုတွင်ကိုပါအိမ်တွင်အိမ်ပါပြည်တွင်ပြည်ပါတိထိုက်ပို့ပြီးတော့သာနာပြုနိုင်တဲ့ပါရမီရှင်လေးဖြစ်ပါစေခရီးစဉ်